မြန်မာနိုင်ငံကနေထွက်ရှိတဲ့ပြောင်းတွေကိုယခုနှစ်မှာဈေးကွက်တက်အနေနဲ့အိန္ဒိယနိုင်ငံကိုတင်ပို့လျက်ရှိနေတယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းထံကနေသိရပါတယ်။ယခင်ကအိန္ဒိယနိုင်ငံကိုပြောင်းတင်ပို့မှုကအနှဲငယ်တာရှိပေမဲ့လည်းယခုနှစ်မှာအိန္ဒိယနိုင်ငံရဲ့ပြောင်းလွှဲချက်အရပြောင်းတန်ချဲအမြောက်များတင်ပို့သွားဖို့ရှိနေကြောင်းလက်ရှိမှာတန်ချဲ2000ကနေ1000ကျားရှိတဲ့တင်ပို့လေးစီးခက်တင်ပို့ထားပြီဖြစ်တယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းဒုတိယဥက္ကဋ္ဌဦးတန်းစင်ထွန်းက CRI သတင်းဌာနကိုပြောပါတယ်။ဈေးကွက်တက်ပို့ရတော့ဈေးကွက်တက်ပို့ရတယ်ရှိတယ်ဒီနေ့ကတော့ဘယ်လိုသာပို့ဒါတော့အိန္ဒိယရဲ့ဒေါ်ချက်ပေါ်ဒီမှာလက်ရှိပို့ထားတာကတော့10,000နဲ့3,000ကျားပြင်မော4ဒီလောက်တော့ရှိပြီပေါ့နော်4ဒီဝန်းကျင်လောက်ရှိပါပို့တာအိန္ဒိယပို့တာတိတ်မသိဘူးပေါ့နော်နည်းတယ်ဂျပန်ကကမ္ဘာပို့တာပေါ့နော်အဲ့လိုမျိုးပေါ့သူကစီးကြားကုမ္ပဏီအသေးလေးတွေသူကစီးကြားကုမ္ပဏီတို့ကနေဝယ်လိုက်တယ်အဲပို့လိုက်တယ်အဲသူပို့တာကဘယ်နှလုံးဆိုအဲ့လောက်ပဲပို့တာပေါ့နော်အခုလိုတော့ပြင်မောကြီးလိုက်သွားတာကတော့ဒါဒီ2024မှာဈေးကွက်အစ်တလို့တော့ပြောလို့ရတယ်ပေါ့နော်။အိန္ဒိယကိုတင်ပို့ရမှာအချိန်မြန်ဆန်တာနဲ့ကုန်ကျစရိတ်တက်တာကြောင့်တောင်သူတွေထံကနေတဆေးကုန်သေးတွေဝယ်ယူရမှာပြောင်းကိုဈေးကောင်းပေးပြီးတော့ဝယ်ယူလာနိုင်တယ်လို့သိရပါတယ်။ကုန်သေးတွေအနေနဲ့အိန္ဒိယကိုပြောင်းတင်ပို့ရမှာဈေးနှုန်းအဆင်ပြေရင်စားကြောက်တွေထက်ချောက်သွားဖို့လည်းရှိနေတယ်လို့သိရပါတယ်။လက်ရှိမှာမြန်မာပြောင်းဝယ်ယူမှုအနေနဲ့ထိုင်းနိုင်ငံနဲ့အိန္ဒိယနိုင်ငံကအပြိုင်အဆိုင်ဖြစ်နေတယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းဒုတိယဥက္ကဋ္ဌဦးတန်းစင်ထွန်းက CRI သတင်းဌာနကိုပြောပါတယ်။ဘာပြောပေါ့သေးတယ်နဲ့ပဲရှင်းပြပေးကြတာပဲသို့တော့တင်ပို့တော်တဲ့နေရာမှာတင်မောကြီးနဲ့သွားရတယ်အဲနည်းနည်းရက်တူတယ်အဲ့ပုံမှာဈေးကကနည်းနည်းတက်ပါတယ်တက်တာတော့ပြောင်းသေးလေးနည်းနည်းပူပေးဝယ်လို့ရတာပေါ့လက်ရှိစတုတ်ကြတော့တော့ကပို့ဖို့ရည်ရှိတယ်အဲဈေးနဲ့လည်းဈေးကိုက်ရင်စတုတ်လေးဆက်ချုပ်ကမဟုတ်တော့အဲစတုတ်ပြန်လည်းအပြီးဘရော့ရည်လို့မဟုတ်ဘူးသူကတစ်ပတ်ပြီးတစ်ပတ်ပြီးသွားကြတာပေါ့နော်ဒီနိုင်ငံရဲ့ဥပါဒါကလည်းအဲတင်မောကြောင်းဖက်ပြီးမှနောက်တော့ဂျောင်းတော့ကိုလိုက်တုတ်တော့တော့ဘာလို့ရှိနေတယ်လေအိန္ဒိယကဝယ်ချင်တော့တစ်ခါကနေပြီးတော့အဲရောင်းတဲ့ကိုအဲဒါတွေလည်းရှိသေးတော့ဘယ်လောက်ပဲချိန်မှာဘာဖြစ်မယ်လို့တော့ပြောလို့တော့ဒီကြတော့ပြောလို့တော့မတတ်ဘူးတိုးတော့ဒီဒီဒလဝင်းကျင်လောက်မှာကတော့ပတ်စားတဲ့ဒီစီဗယ်မီဘောနော်ဒီမေလာထဲမှာတဲဒီကတော့ဟိုရောင်းဖို့ရှိပါသေးတယ်ဘယ်လောက်တော့ဝယ်နေတာကတော့ထိုင်းနဲ့အိန္ဒိယနဲ့အပြိုင်ဝယ်နေတဲ့သဘောပေါ့နော်အခြားဗီယက်နမ်တို့ဘာတို့တော့ရှိရောရှိတယ်ပေါ့နော်ဒါမျိုးနဲ့အဲထိုင်းနဲ့အိန္ဒိယနဲ့အပြိုင်ဝယ်တဲ့သဘောလောက်ဖြစ်သွားတာပေါ့အဲဈေးကွက်လေးနည်းနည်းချေသွားတာပေါ့မြန်မာနိုင်ငံကနေထွက်ရှိတဲ့ပြောင်းသီးနှံရဲ့85ရာခိုင်နှုန်းကိုနှစ်စဉ်ဖေဖော်ဝါရီလကနေဩဂတ်လအထိအခွန်ကင်းလွတ်ခွင့်နဲ့ထိုင်းနိုင်ငံကိုတင်ပို့လျက်ရှိနေပြီးယခုနှစ်မှာအိန္ဒိယနိုင်ငံကိုဈေးကွက်တက်အနေနဲ့တင်ပို့တာဖြစ်ပါတယ်မြန်မာနိုင်ငံမှာရှမ်းပြည်နယ်ဘက်ကနေထွက်ရှိတဲ့ပြောင်းသီးနှံကိုပြည်ပကိုအများဆုံးတင်ပို့ပြီးအေရော်ဒီတိုင်းဒေသကြီးကနေထွက်ရှိတဲ့ပြောင်းကိုလည်းတင်ပို့လျက်ရှိပါတယ်